အတိုင်းတောင်းနှစ်ကျော်အတွင်းအရတားဆယ်ယောက်ထက်မင်းအစူလိုက်အပြုံလိုက်တက်ဖြက်ခံနေရတဲ့သတင်းချင်းပြင်းတဲ့ထန်တလန်မြို့မှာမြို့တိုင်တိုက်ပွဲပြင်းထန်နေတဲ့အကြောင်းအပါအဝင်နောက်ဆုံးရသတင်းတွေကိုဒီနေ့မနေ့ခင်သတင်းစီစဉ်မှာထုတ်လွှင့်ပါမယ်ရှင် အနာတိုင်းတုံးနှစ်ချောအတွင်အရက်သား၁၀ရောက်ထက်မင်းအစူလိုက်အပြောင်းလိုက်တပြက်ခန့်ရတဲ့ဖြည့်ရက်၆၅ခုထက်မင်းရှိခဲ့ပြီးလူထောင်၃၀၀ကျော်တည်ဆုံတယ်လို့ညမတ်မဟာပြူဟာနဲ့မူဝါဒရေးရလေးလိုက်ရေးအဖွဲ့ကမင်းကတသိန်းထုတ်ပြန်ပါတယ်စစ်တပ်နဲ့ပြူစောတီအပါအဝင်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကအမိုး၆၀ထက်မင်းကျူးလွန်ခဲ့ပြီးလူထောင်၁၀၀ကျော်တည်ဆုံခဲ့တယ်လို့ဆိုပါတယ် အစူလိုက်အပြောင်လိုက်တက်ဖြတ်မှုအများစုကစကိုင်းတိုင်းမှာဖြစ်ပေါ်တာပါချင်းပြည်နဲ့တန်တလန်မြို့မှာချင်းပြည်ဒေါ်လန်ရေပူပေါင်းတက်ဖွဲ့တွေနဲ့စက်ကောင်စီတက်အကြမြို့တိန်တိုက်ပွဲပြင်းထန်နေပြီးနှစ်ဖက်အထည်အခိုက်အတေဆုံးများတယ်လို့ CDF တန်တလန်တက်ဖွဲ့ဝင်တင်ရောက်က RFA ကိုပြောပါတယ် နလာကြော်ကြာနေပြီဖြစ်တဲ့မြို့တိန်တိုက်ပွဲမှာတရက်ပိုင်းအတွင်းတိုက်ပွဲပြင်းထန်နေပြီးတော့ဒေါ်လာရက်တဖွဲ့ဝင်တွေ90ရောက်တည်ဆုံခဲ့တယ်လို့ပြောပါရယ်။တိုက်ပွဲတွေအတွင်း CDF တန်တလန် 6UC6 အပါအဝင်တပ်ဖွဲ့ဝင်20ရောက်တည်ဆုံခဲ့ပါရယ်။စစ်ကောင်စီကလေချောင်းကနေပြစ်ကူနဲ့ရော့စစ်ကူပို့ပေးတာနဲ့ပါသုံးစစ်စင်တဲ့လို့လဲဆိုပါရယ်။ဒါကြောင့်မြို့လေးပုံ၃ပုံကပြည့်စည်နေပြီလို့ပြောပါရယ်။ တီလာတည်ရကနဲ့29ရက်အထိတည်တင်းတုံးပတ်ကြအတွင်းစက်ကောင်စီကတက်ဖြတ်တဲ့အတွက်ဆက်ရှင်နှစ်အောက်ကလေးလူငယ်အယောက်20တည်ဆုံးခဲ့တယ်လို့နိုင်ငံရေးအဂျင်ဒါများ၊ကုညီဆောင်လျှောက်ရေးအတင်းကမနေ့ကတည်တင်းထုတ်ပြန်ပါတယ်။အသက်တစ်နှစ်ခွဲယောက်ကြားလေးတူအပအဝင်းယောက်ကြား20ယောက်၊မိန်းကလေး10ယောက်တည်ဆုံးတယ်လို့ဆိုပါတယ်။ တီထဲစက်ကောင်စီကလေချောင်းကတိုက်ခိုက်လို့13ရောက်လက်နဲ့ကြီးချောင်း6ရောက်တည်ဆုံခဲ့ရပြီးစက်ကောင်စီစစ်ချောင်းကဦးခေါင်းကိုပြတ်ခတ်လို့3ရောက်တည်ဆုံခဲ့ပါတယ်စကိုင်းတိုင်းမှာအများဆုံးတည်ဆုံတယ်လို့ပြောပါတယ် ကိုကံတမတော် MNDAA ထမ်းချောက်ထားတဲ့လာရှိုးမြို့တုံးနေရကိုစကောင်စီကမအနေကတရက်ထဲလေးချောင်းကနေပုံလေးကြိမ် జే တဲ့အတွက်အထစ်အခိုက်အတေအစောင်းရှိပေမဲ့အတိအကျမတိရသေးဘူးလို့ဒေတာခန့်တွေကပြောပါတယ်။မနက်၈နာရီခွဲလောက်မှာမြို့ပြင်ကရဲစက်ဆက်ရုံမနက်၇နာရီကျော်မှာရက်ကွက်စနစ်နာနဲ့မွန်းလွဲ၃နာရီလောက်မှာအမတ်တစ်ရဲစခန်းစတာတွေကိုပုံကျဲတယ်လို့ဆိုပါတယ်။ ဖန်စီထာ <Yes. S 1> းတဲ့တတင်းတမား၂ယောက်ကိုအငဏ်ဆုံလွတ်ဖို့လွတ်လပ်တော်မြန်မာတတင်းစာစီအများအစီယုံကကချင်လွတ်မြောက်ရေးတက်မှတ်တော် KIA ခေါင်းဆောင်တွေကိုမနေ့ကတောင်းဆိုလိုက်ပါတယ်။ဖားကန်ညွန့်ရဲ့ချီဆိုင်ရက်ညူးစ်အေဂျင်စီတတင်းတောက်ကိုတာလင်းမောင်ကို KIA ဖားကန်တိုင်းနဲ့ဓာတ်ဖွဲ့ဝင်တွေကစက်တင်ဘာ29ရက်ကဖန်စီခဲ့ပြီးအလွတ်တန်းတတင်းတောက်ကိုနောင်ယိုးကိုနောက်တစ်ရက်မှာဖန်စီခဲ့တာလို့ဆိုပါတယ်။ တိုင်းနိုင်ငံသမုတ်စခွန်ကီမာရှေ့ပြောင်းလောက်တာတွေလိုအပ်တဲ့အထောက်ထားတွေရရှိအောင်အကူအညီပေးမဲ့တရားဝင်အထောက်ထားအတ္တိအမတ်ပြုပထမအဆုံးဌာနရှင်လမှာဖွင့်လှစ်မယ်လို့အလုတ်တမဝွန်ကြီးကပြောကြားလိုက်ပါတယ်။အော်တိုပါ22ရဲ့မှာရှေ့ပြောင်းလောက်တာဆီမံခန့်ခွဲရေးအမျိုးသားကော်မတီအစည်းအဝေးခြင်းပပြီးနောက်အခုလိုညင်ညာတာလို့ပန်ကောက်ပို့စ်ကမနေ့ကဖော်ပြပါဗမာကမ်ဘောဒီးယား လာအိုနဲ့ဗီယက်နမ်နိုင်ငံတွေကရှေ့ပြောင်းလောက်တာတွေကိုအထောက်အကူပေးမဲ့ဌာနဖွင့်လှစ်ဖို့ကော်မတီကတဘောတူခဲ့တာလို့ဝန်ကြီးကပြောပါတယ်ရှေ့ပြောင်းလောက်တာတွေအတွက်ခရီးသွားလာခွင့်လက်မှတ်ထုတ်ပေးဖို့နဲ့ဒီလ31ရက်မှအလောလောကင်ခွင့်တက်တန်းကွန်ဆုံမဲ့လူတွေကိုအထောက်အကူပေးဖို့ဖြစ်ပါတယ် အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံကတဘဝမြင့်ဩစားနဲ့ site ပြောတဲ့ပြောင်း matrix တန်ချိန်တန်းဝယ်ယူတင်တွင်းဖွဲ့ရှိတယ်လို့ S&P ကပအခြေခံစာကုံတတင်းကမနေ့ကဖော်ပြပါဗါဒမှုကုန်ချမ်းအတွက်ဝယ်လိုအားများနေချိန်မှာပြည်တွင်းဈေးကွက်အကျအည်တက်တာသိဖို့လို့ဆိုပါတယ် မတော်မောကြောင့်ဒိန်းန်တွေပြစီသွားတဲ့အတွက်အိန္ဒိယဟာမြန်မာနိုင်ငံကပြောင်းတွေဝယ်ယူနေတယ်လို့စင်ကာပူကွန်တဲတယောက်ကပြောပါတယ် ကျခိုင်းဒီနေ ग्वा မျိုးနဲ့ရေမိုင်120ကြောဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့ဒါနာဆိုင်ကလုံးမုံတိုင်းအချိန်နဲ့တိုင်းနဲ့ဆက်တခုမှဒီနေ့မိုးတဲထန်ရေကြီးပြီးညစ်ပြိုနိုင်တယ်လို့စကောင်းစီမိုးလေဝသနဲ့ဆလာပေဒညွန်ကြားမှုဦးစီးဌာနကမင်းညာကတတိပင်းညာပါတယ်နေပြည်တော်စကိုင်းမန္တလေးမကွေးပုဂိုးရန်ကုန်အေယာဝတီတိုင်းတွေနဲ့ ကချင်ရှမ်းပြည်နယ်မြောက်ပိုင်းချင်းနဲ့ရခိုင်ပြည်နယ်တွေမှာမိုးကြီးပြီးလေပြင်းတိုက်ခတ်နိုင်တယ်လို့လဲဆိုပါတယ်။ယာរីဥတုပြောင်းလဲတဲ့တန်အများဆုံးခံရမဲ့ထဲပါဝင်တဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအတွင်ဝင်နိုင်ငံတွေဟာဒီပြတနာဖြစ်လာတဲ့အကြောတယောက်မှုကိုလျှော့ချနိုင်အောင်စုစုစည်းစည်းဆောင်ရွက်ရမယ်လို့အာဆီယံအထွေထွေအတွင်ရေးမှုကတိုက်တွန်းလိုက်ပါတယ်။ ပင်ညာရှင်တွေမူဝါဒချမှတ်သူတွေနဲ့စမ်းစစ်လေ့လာသူတွေတက်ရောက်တဲ့စင်ကာပူနိုင်ငံတကာဆွမ်းအင်ထိပ်တန်းညီလာခံပြပမာ CNA တည်င်းဌာနကပြောကြားလိုက်တာလို့မနေ့ကဖော်ပြပါဗုဒ္ဓဟူး2040ပြည့်နှစ်အရောက်ဒေတာတွင်းလူအပ်ချက်ပြည့်မီဖို့ဆွမ်းအင်ကနဆာလူအပ်မဲ့လို့ဆိုပါတယ် ဒါက <cin> <and true> ြောင့်ကပရာတီအူတူပြောင်းလဲဖို့အားဖြစ်ပေးနေတဲ့ကာဗွန်ထုတ်လွှင့်နေတာရှင်းချနိုင်အောင်တန့်စင်ဆွိုင်းအင်တုံးရမယ်လို့လည်းပြောပါဗျ။ဒီနေ့မနက်ခင်းနောက်ဆုံးရတတင်းတွေကိုတင်ပြခဲ့တာပါ။ RFA ရဲ့စီစဉ်တွေကို RFA Parmis ရဲ့ Facebook, YouTube, Instagram, Telegram နဲ့ RFA website ဆာမျက်နှာတွေမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်။ အဲ့ဖတ် EcoTishon Nas Center အတွက်ကျေးဇူးတင်ပါတယ်ကျမကနောက်ဆက်ងဖူပါရှင်